องอ่ะโหเลชิเลชิบ่เนาะโหอะญาติดาก็แต่နိုင်ငံလုံးတည်တဲ့အချိန်မှာတော့အွန်မာရီပိုင်ရှင်ဥအောင်လို့ထိတယ်ဒါပေမဲ့အญาติดาလည်းဥအောင်ကိုရတယ်ရရွှေပုံတယ်လို့ထိတယ်ပေါ့เนาะအဲ့တော့လူချုံးပြောပြရင်တော့ဥအောင်ရဲ့ဘဝမှာဥအောင်ဟာတမန်လူတမန်ဝန်တန်းမိသားစုဆင်းရဲတဲ့မိသားစုကပေါ်ပါလာတဲ့လူဖြစ်တယ်အဲရွှေတန်းတွေဖွင့်တယ်ရွှေတန်းဖွင့်ပြီးတော့သူများတွေရွှေတန်းဖွင့်နေအောင်လုပ်ပြီးတယ်ရွှေတန်းတွေပြီးတယ်အဲတော့ကလူငယ်တွေတိုးတက်ဖို့အတွက်ဆိုပိုးစိတ်ပူစားပြီးတော့ဟောလို့ပေါ်ပြွက်ွက်တွေသွားရင်ပတ်စံပြီးစရာမလိုဘူးပိုးစိတ်နဲ့ပူသွားတယ်ကိုယ်လျင်စိတ်နဲ့ပူသွားတယ်ကိုယ်ကားနဲ့ပူသွားတယ်အဲတော့ဥအောင်ဘဝကငယ်တော့ပြောဥအောင်ဆယ်တန်းမောင်းဘူးဟလာအဲဆယ်တန်းမောင်းတဲ့အတွက်ရတာလုပ်လုပ်တယ်လုပ်တဲ့အတွက်ဒီရွှေရောကိုရောက်တဲ့အတွက်ရွှေနဲ့လုပ်ငန်းနဲ့ကြီးပွားတဲ့လုပ်ငန်းကိုပဲတိုးတက်အောင်လုပ်ခဲ့တယ်နံပါတ်1ဥအောင်ဘဝမှာမစတွင်းမိတာလို့ပြောငါနေရာပြောင်းရမယ်ဆိုတာစတွင်းနေတာပေါ့အဲတော့အဲ့အချိန်မှာဘယ်ကြီးပွားရေးစာအုပ်မှလည်းမဖတ်ဘူးဘာမှလည်းမသိဒါပေမဲ့ဒီနားနေရင်တော့ဒါပဲလို့ငါသိတာပေါ့။ကြောက်သွားတာကွန်းရတယ်။ဒါပေမဲ့ကွန်းရတယ်ကဘာလို့ plan မြင်တာလဲပြောရင်ရွှေလုတ်တဲ့လူကချမ်းသာတယ်။အဲ့တော့တူးတဲ့လူကခဏနေတူးလိုက်ချမ်းသာလိုက်တော့ကြတဲ့ကားဝယ်လိုက်ပြန်ရှုံးသွားလိုက်။အဲ့တော့ကြတဲ့အဆင်ပြေလိုက်မပြေလိုက်ဆိုတော့ဒါပေမဲ့အများအားအဆင်ပြေတဲ့လူကဘာလို့လို့ရွှေကုံတွေကိုတွေ့တာပေါ့။အဲ့မဲ့ရွှေကုံတွေတွေ့တော့ငါရွှေကုံတွေဖြစ်အောင်လုပ်ရင်ကောင်းမယ်ဆိုတဲ့တွေးပေါ်တယ်။ဒါပေမဲ့အဲ့ဒီဟာဖြစ်ဖို့ကလည်းရမ်းပြီးရွှေကုံတွေဖြစ်ဖို့တော့မရဘူးဒီနှစ်ချက်ရှိတာပေါ့။နံပါတ်1ကရွှေပညာတတ်ရမယ်နံပါတ်2ကအရင်းကြီးရှိရမယ်။အဲ့တော့ကိုကဘာလို့ထားလဲဆိုရွှေပညာကိုရင်သင်လိုက်တယ်ပေါ့။အဲ့တော့ရွှေပညာသင်တော့လေအလွယ်တကူကိုင်းရတဲ့အပဲရွှေတိုင်သွားပြီးတော့ရော့မင်းအင်းဆိုသူကလာပြီးမှလည်းအဲဆရာလေးစီမရွှေပညာသင်တော့လေဥပမာဘာသွားလုပ်လဲပြောရင်ကျွန်တော်ကကျွန်တော်တောင်းယူပါတယ်ပြောရတာ။ဟိုမိဘလက်အပ်ပေးတာမဟုတ်ဘူးလေ။အငငယ်တုန်းကဥပမာလုပ်ခဲ့ရတဲ့ဘဝတွေကျန်းတဲ့အဲကျန်းတဲ့ဘဝတွေကနေပြီးတော့ဒီခဏချင်းကြီးရောက်လာတဲ့အခါမှာလည်းဘုလိုပြောရင်တော့ကိုကိုကိုတတိတယောက်နေဒီခံမဲ့အနေအထားမျိုးမရှိသေးဘူးပေါ့နော်။အဲကိုလုတ်ခဲ့ရတဲ့ဖြာသန်းတာလေးတူတူပြန်ပြောပြနေတယ်ပေါ့ဥအောင်ရွှေတော်ကိုဘွားကြောင်သွားခဲ့တယ်ပြောဒီမိကုန်းလေးနဲ့ပေါင်းတယ်ပေါ့နော်အဓိကဆင်းရဲမှကြောက်တာပေါ့ဟိုရွှေတော်သွားခြင်းတယ်လူရန်ကုန်သွားခြင်းတယ်မန္တလေးသွားခြင်းတယ်ဆိုတော့လူငယ်ဘဝမှာသမီးရဲ့ဘယ်ဟိုသွားခြင်းတယ်လူမှမရှိတာလေဒါပေမဲ့ငါဒီညစ်တည်နိုင်ရတဲ့လက်သေးတွေထဲမှာညစ်တည်ဝင်လာရဲ့ဒီခန်းကျင်ဒီတော့ဒီခန်းဒီတော့ဒီထားရတဲ့ပြင်ပန်းတဲ့ထံကိုကိုကမခံနိုင်ဘူးလူငယ်တွေခဏခဏပြောနေတာပေါ့နော်အဲမျော်မှန်းခြင်းမရှိတာလူစိတ်တက်ကြတာဆိုတာအဲတချို့ပြောတဲ့စကားလမ်းပြောက်တယ်ပေါ့နော်အဲ့တော့လမ်းပြောက်တယ်ပြောအောင်ပါအခုအသက်20ကျော်30ဒီနောက်ပတ်ချာလေးတချို့ကလေးတွေရတယ်လမ်းပြောက်တယ်လမ်းပြောက်တယ်ဆိုတော့လမ်းပြောက်တယ်ဆိုတော့လမ်းပေါ်ရောက်ပြီးတော့မှလမ်းပြောက်တာတချို့ခုခေတ်လူငယ်တွေပြောတာလမ်းမသွားရသေးနဲ့ဆိုတော့လမ်းပြောက်တယ်ပြောနေတာအဝေးကြီးလို့သိတယ်အဲ့တော့ဘဝဘဝမှာဟိုလမ်းပြောက်တယ်ဆိုတာမျိုးအဲမျောနှင်းချက်မဲ့သွားတာမျိုးဆိုတာမျိုးတွေကတော့ပုံမလေးပြောရင်ရှိနေတာပဲဒါပေမဲ့အဲ့ဒါကိုစိတ်ထဲမှာလည်းမှတ်မှတ်ထင်နေမရှိခဲ့ဘူးဘာလို့ကိုကအမြဲတမ်းအလုပ်လုပ်ချင်နေတယ်လူကြီးအဲ့တော့ဥအောင်ထင်တယ်လူငယ်တွေကိုပြောချင်တာအားဒီအဲကိုကိုကိုလမ်းပြောက်တယ်လို့မျှော်လင့်ချက်မရှိဘူးလို့ဆိုတဲ့လူကြီးတော်တော်ပြောညံ့နေတယ်လူကြီးလေနော်အဲ့တော့အဲ့လိုလူတွေဒါလည်းအဲ့ဒါကိုဟိုဒါကိုအနာလုပ်တာပေါ့ဥပပေါ်သမီးရဲ့ဟိုကြားကြိုက်ခံနေရတဲ့လူတယောက်ကခြင်ကြိုက်တာဘယ်လိုနေမလို့ဘာမှမဖြစ်တော့ဘူးလူဘဝမှာဒီစည်းဝါးလေးမပြေနေတာတော့လို့ဒီစာမေးပွဲလေးကြတာတော့လို့ဒီဤသားနဲ့ပွဲတာတော့လို့ဒီဟာလေးမပြေနေတာတော့လို့သူတို့စိတ်ထဲမှာအယံခက်ခဲတဲ့ခြင်းတွေအဲ့တော့ဒီအခက်ခဲသေးလေးတွေကိုပဲပြဿနာရှာပြီးတော့ထင်ပြီးတော့ခက်ခဲနေတယ်ဒီရှေ့ကြီးတွေကမဖြေရှင်းနိုင်တော့ဘူးအောင်မြင်တဲ့လူတွေကိုလိုက်ကြည့်ပါเนาะအဲ့ဒီလူတွေကအသေးဖွဲလောက်ဟာဒီဘာမှအသိပြဿနာနောက်ဆုံးပြောရင်ပေါ့ဟိုတေလောက်တဲ့ကင်ဆာယောဂါဖြစ်တာတော့မှအဲ့ဒါတွေကိုအေးစီစီရွှေတိုင်ဖွင့်တဲ့အခါမှာငါရွှေတိုင်လောကကိုစဝင်တော့မယ့်အချိန်မှာငါရွှေတိုင်လောကသူများတွေကိုယ်တဲ့နာမည်ကြီးထားတဲ့နေရာယူထားတယ်ပေါ့။အဲ့ဒီလူတွေနေရာယူထားတော့ငါဘယ်လိုလုပ်မလဲစဉ်းစားတာပေါ့။ကိုယ့်အောင်ဘယ်လိုစဉ်းစားလဲပြော။သူများကရောရဲလက်ခ2မျိုးယူတယ်ငါရောရဲလက်ခ2မျိုးမယူတော့ဘူး။သူများကအခုဝယ်ပြီးပြန်ရောက်ရင်ရှုံးတယ်ငါငါရဲ့အတွင်းပြန်ရောက်ရင်မရှုံးဘူး။အဲ့တော့သူများရဲ့အားနည်းချက်ကိုကိုယ်ကကြည့်လိုက်တယ်။အဲ့ဒီမှာလေကိုယ်ကရွှေတိုင်ကသူများနာမည်ရှိပြီးသားရွှေတိုင်ကမိမိကိုကိုယ်ကကတ်လိုက်တာ။ဟိုလူငယ်တွေထင်နေတာကဘဝမှာရေးလိုက်ငါနဲ့သူများလုပ်တယ်လို့လေးလိုက်လို့မျိုးတော့ဘယ်အောင်မြင်ပါလဲအဲ့တော့ခွဲထွက်ရမယ်သူများနဲ့မတူတဲ့အတူတွေးရမယ်ဆိုပေးဆမှုတစ်ခုတော့ရှိရမှာပေါ့ပထမဆုံးပေးဆရမှာပါလဲဆိုအတွေးတွေးရမယ်လေဘဝအောင်ရွှေတိုင်းဖွင့်တော့မယ်ဆိုရင်ငါ့ရဲ့နာမည်ကြီးတဲ့ရွှေတိုင်းရှိတယ်အဲ့လိုသူဘာအားသာတာလဲတော့ဘဝလို့ရွှေတန်းနေဖွင့်တဲ့အခါမှာကိုအောင်လူစီလာတဲ့တင်နန်းသားတွေကမေးတယ်ရွှေပညာသင်ပြီးတော့သူတို့ရွှေတိုင်းဖွင့်ကျင်တယ်ဆိုလာတယ်โอเคရွှေတိုင်းဖွင့်မယ်ဆိုသူ့ကိုအချက်လက်တွေတင်ခိုင်းတယ်တင်ဖွင့်မဲ့ရွှေတိုင်းကဘယ်နေရာလဲတင်ဖွင့်မဲ့နေရာမှာနာမည်အကြီးဆုံးရွှေတိုင်းကပါလေအဲ့ဒီရွှေတိုင်းရဲ့အာသာချက်ကပါလေအဲ့ဒီရွှေတိုင်းရဲ့အားနည်းချက်ကပါလေသူ့ကို question တွေအများကြီးမေးလိုက်တာ
ไอ้ลูกสวยมีไอ้ชวยตายอยู่พ่นมั้ยสู้ยินตู้เยอาเนเจ็ดดิกูมีผีซี้ไปมาตาดิไอ้ชวยตายดูอ่ะเมสิยောက်ละมาไอ้ลูกสวยมีบาดิปุ๊ดิตัวอ่ะတော့ไอ้ลูกยกแกอ่ะอมีเนลูกนี่อดิกะทาอ่ะแม้เฉ็ดกะนัมเบอร์1กะกูจินเตียเว้ยเออกูจินเตียสู่ล่ะอะกูกูอ่ะดูเสียรอยี้ดิไม่ทาดิชินสระกาพี่กูล่ะนัมเบอร์1กะสิกก้องชิบุปฐมะวะအစိကောင်းရှိမှုပထမဆိုတာကသူကဆရာတော်ကြီးရဲ့အကြောင်းကိုတက်မယ်ဆိုရင်သူအချက်၁၀ချက်ရှိတယ်။အဲ့ဒီ၁၀ချက်ထဲမှာနံပါတ်၁ကစိတ်ကောင်းရှိမှုပထမ။နောက်ဆုံးကမှနံပါတ်၁၀ချက်မှာစတာတပ်ဖို့ကနံပါတ်၁၀ထားတယ်။အဲ့တော့ဆူလူတာကအဲဘာဘွဲမှမရချင်ဘူးပေါ့နော်။ဘာဘွဲမှမရချင်ဘူး။ဇာတိတကောင်းနေဆိုတဲ့ဘွဲတခုတော့ကြောက်အောင်လုပ်မှာပေါ့။အဲ့တော့ဥအောင်နေတဲ့လူငယ်လူပြောနေပါလေ။ကိုကူကူဇာတိတဘွဲပြည့်အောင်ဖြည့်ထားတာ။နော်။အဲ့တော့ဇာတိတပြည့်နေသည်ဖြင့်ကိုကူကူဟလာအဆန်ပြည့်အောင်ဖြည့်ထားတယ်။မပြေမဲနဲ့မိမပြေနိုင်ငံသားကဘာဝဲရရရုံမာနေတယ်ကောက်ကျစ်တယ်လို့သူကတွဲမှာပေါ့ဒါလေးကတော့ဥအောင်ထူမှန်တယ်